အဖွဲ့ဝင်9ယောက်လုံးတောင်အတူတူမရှိရင် BTS ဆိုတာဖြစ်လာမှာမဟုတ်ဘူးလို့ပြောခဲ့တဲ့ BTS Leader RM Monster BTS အဖွဲ့ကလက်ရှိမှာထိတ်တန့်အောင်မြင်နေတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပြီးတော့ ကမ္ဘာအနှံ့ပြားမှာလည်းအမေရိကန်ပြည်သက်များစွာရဲ့အားပေးမှုတွေကိုရရှိနေပါတယ်။စံချိန်တွေလည်းတောင်းလျှောက်ချိုးလာသလိုတစ်ဖက်မှာလည်းအနုပညာအရရောစီးပွားရေးအရပါဟုံးတောက်တဲ့အောင်မြင်မှုတွေကိုရရှိနေတာမျက်မြင်ပဲဖြစ်ပါတယ်။ မူလကဟင်ဟောအဖွဲ့အဖြစ်ကိုဖွဲ့စည်းဖို့ရည်ရွယ်ထားခဲ့ပေမဲ့လည်းပရိသတ်အများစုရဲ့နေထိုင်မှုနဲ့အဝင်ခွင့်ကြဖြစ်မဲ့RMB နဲ့K-pop ပရိသတ်အများစုအတွက်ကိုအမျိုးအစားဆုံးတစ်ချင်းတွေကိုထုတ်လုပ်ခဲ့ပါတယ်။ဝဲဥအတွက်single ဒီလိုနဲ့အဖွဲ့ပွဲထွက်ပြီးငါးနှစ်ကျော်အကြာမှာတော့ဒီကမ္ဘာလုံးအတိုင်းအတာနဲ့ထိုးဖောက်နိုင်ခဲ့တာကိုတွေ့ရပါတယ်။ကမ္ဘာကင်းနေစံချိန်အပါအဝင်စံချိန်တွေလည်းတောင်းလျှောက်ချိုးလာခဲ့ပြီးတော့ Spotify မှာ streaming 5 billion ကျော်ရရှိထားတဲ့ပထမဆုံးအာရှအနုပညာရှင်အဖွဲ့ဖြစ်လာတဲ့အထိပါပဲ။လက်ရှိချိန်မှာ BTS ကကမ္ဘာမှာအကြီးအကျယ်ဆုံးကျယ်ရီတွေကတပွင့်ဖြစ်နေတဲ့ရည်တည်နိုင်နေပြီးတော့စံချိန်သစ်များစွာကိုရိုက်ချိုးပြီးအရှိန်အဟုန်ကောင်းကောင်းစီးစင်းနေတဲ့ BTS ကရှန်လို့မရအောင်ဆက်လက်ပြီးတော့စီးစင်းဖို့ရှိနေပါသေးတယ်။ဒါပေမဲ့အားလုံးသိတဲ့အတိုင်းမှာပဲဒီအောင်မြင်မှုတွေအတွက် BTS တွေလှုပ်ယူခဲ့ရတယ်၊ပေးဆက်ခဲ့ရတယ်၊တိုက်ခိုက်ခဲ့ရတယ်၊စူးစမ်းခဲ့ရတယ်၊ဒီလိုအောင်မြင်တဲ့အဖွဲ့ဖြစ်လာဖို့ဆိုတာလုံးဝမလွယ်ကူပါဘူး။အဖွဲ့ဝင်တွေလည်းခဏခဏပြောင်းခဲ့ရပါတယ်။2010နဲ့2013ခုနှစ်ကြားထဲမှာ BTS အဖွဲ့ကိုလူပေါင်းများစွာခဏခဏပြောင်းလဲခဲ့တယ်ဆိုတာကဘယ်သူမှသိပြီးတော့သိကြမှာမဟုတ်ပါဘူး။ဘေဟေ Entertainment က BTS အဖွဲ့ကိုတရားဝင်ဖွဲ့မထုတ်ခင်လူပေါင်းများစွာပြောင်းလဲပြီးတော့အဖွဲ့ဝင်တွေကြားမှာအထိစမ်းမီးမှုရှိမရှိနဲ့သူတို့ရဲ့ကျွမ်းကျင်မှုတွေနဲ့ဘယ်လိုရှိမယ်ဆိုတာကိုသိဖို့စမ်းသပ်ခဲ့ပါတယ်။နောက်ဆုံးအခုအဖွဲ့ဝင်9ယောက်ကိုရွေးချယ်ခဲ့ပြီးတော့တောင်မှ ဘွယ်ဥဒ္ဒတ်တခြင်းထုတ်ဖို့အခက်အခဲတွေကိုအဖွဲ့ဝင်တယောက်ချင်းစီတိုင်းကကြုံခဲ့ပါသေးတယ်။ဥပမာ RM တယောက်ဘွယ်ဥဒ္ဒတ်တခြင်းမထုတ်ခင်မှာထွက်ပြေးခဲ့ပြီးတော့သူ့ဖေရဲ့ဖြောင်းဖျားမှုကြောင့်ဘေဟေ Entertainment ကိုပြန်ရောက်လာတာမျိုးပေါ့။ မကြသေးမီရောက်အင်တာဗျူးတစ်ခုမှာRMကိုBTSအဖွဲ့ကလူခဏယောက်လုံးရှိဖို့လိုအပ်ရလားဆိုတဲ့မေးခွန်းတစ်ခုကိုမေးခဲ့ပါတယ်။အဲ့ဒီမေးခွန်းကိုRMကလိုအပ်ကြပေါ့။ဒါကကျွန်တော်နေစဉ်နေတိုင်းတွေးနေမိတဲ့အရာပဲ။ဒါလို့ပြောကျွန်တော်တို့ဓာတ်ပုံရိုက်တဲ့အချိန်တရားရောက်လို့နေရင်စိတ်ထဲမှာဟာတတားကြီးခံစားရတယ်။ဘယ်လိုပြောရမလဲ။တစ်ခုခုလိုနေတယ်လို့ပေါ့။ကျွန်တော်တို့ခဏယောက်လုံးကိုးနေ
ဒီနေ့ကတော့တယောက်ကိုတယောက်ဖိမကူညီရင်းနဲ့တကယ်ကိုစီလုံးကြတဲ့အဖွဲ့ပါပဲအခုလိုစီလုံးမှုရှိပြီးတော့ခေါင်းဆောင်ခေါင်းကိုရှာထားတာကြောင့်အောင်မြင်တဲ့အဖွဲ့ဖြစ်လာရဲဆိုတာကတော့ဘယ်သူမှမမြင်နိုင်တဲ့အမှန်တရားပဲဖြစ်ပါရဲ့ရှင်ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်သတင်းတွေမှာ BTS တရဲ့အကြောင်းကိုတင်ဆက်ပေးဦးမှာမို့အမီလ